20မြောက်ဝါမှာမြတ်စွာဘုရားသခင်ကိုရောမြတ်ရာဇဂိုမြို့ဝေလုံးကျောင်းတော်မှာဝါကပ်ပြီးတက်တော်54နှစ်အရွယ်သို့ရောက်ရှိလာပြီဖြစ်တယ်မြတ်စွာဘုရားရဲ့တက်တော်ဟာလည်းတဖြည်းဖြည်းကြီးရင်ပြီးတော့လာတယ်35နှစ်အရွယ်ဘုရားဖြစ်ရာကနေပြီးဝါရ20ရောက်လာတဲ့အခါမှာတက်တော်54နှစ်တည်းရောက်လာပြီပေါ့အဲ့ဒီချိန်မှာသာသနာတော်မှာအရှိန်ဆုံးကင်းမဲ့ဖို့အတွက်လူလောကတစ်ခုလုံးနေမကနတ်မြမာတွေလောကထိအောင်သာသနာတော်ထဲမှာမသိလျော်တဲ့အမှုကြီးတစ်ခုဖြစ်ပေါ်လာတာလောကကြီးတစ်ခုလုံးဟာမြတ်စွာဘုရားရဲ့သာသနာတော်မှာပထမဆုံးပြစ်မှုကြီးတစ်ခုကျွလွန်တဲ့ပုဂ္ဂိုလ်ပေါ်ပေါက်လာခဲ့ပြီလို့ဆိုပြီးတလောကလုံးဒီအတန်တွေလွှမ်းဖုံးသွားလောက်အောင်အကျော်စောမဲ့တဲ့ဖြစ်မှုကြီးတစ်ခုဟာမြတ်စွာဘုရားရဲ့သာသနာတော်မှာဖြစ်ပွားခဲ့တယ်ပေါ့တကယ်တော့ထိုပြစ်မှုကျွလွန်တဲ့ပုဂ္ဂိုလ်ဟာကျွလွန်ခြင်းလို့ကျွလွန်တာမဟုတ်ဘဲနဲ့အလွန်တနာစရာကောင်းပြီးအတွေးခေါ်လွဲမှားသွားသည့်အတွက်ကြောင့်သာလေတကယ်တရားတရားနဲ့သာသနာပေါင်းဝင်ရောက်လာတဲ့ယဟန်တော်တစ်ပါးဟာအကြီးမားဆုံးသောပြစ်မှုကြီးတစ်ခုကိုပထမဆုံးအနေနဲ့စတင်ကျွလွန်မိခြင်းဖြစ်တယ်မြတ်စွာဘုရားကရာဇဂိုမြို့မှာဝါဆိုပြီးတော့ခရီးဒေသစာရီလှည့်လည်ကြွရအားနေဝေသာလီမြို့ဝိစီတိုင်းဝေသာလီမြို့မဟာဝနလို့ဆိုရဲတောအုပ်ကြီးထဲမှာဆောက်လုပ်လူဒန်းထားတဲ့ကုတာကာရတာလာဆိုတဲ့ကျောင်းကြီးမှာသတင်းသုံးနေတဲ့အချိန်ကဖြစ်ပေါ်လာခဲ့တာဖြစ်တယ်မြတ်စွာဘုရား12ဝါရာတုန်းကရှင်သာရိပုတ္တရာမထေရမြတ်ကလျှောက်တယ်သာသနာရှိစွာတည်ဖို့အတွက်အရှင်ဘုရားသိက္ခာပုဒ်တိပြည့်ညတ်ရင်ကောင်းမယ်ထင်ပါတယ်သိက္ခာပုဒ်တိပြည့်ညတ်တော်မူပါဆိုတော့မြတ်စွာဘုရားကသာရိပုတ္တရာအချိန်မတန်သေးဘူးသိက္ခာပုဒ်ပြည့်ညတ်ဖို့အချိန်မဟုတ်သေးဘူးသာသနာတော်မှာအပြည့်အနာစာတွေမပေါ်ပေါက်သေးဘူးအဲ့ဒီပေါ်ပေါက်လာတဲ့အခါမှာအပြည့်အနာစာတွေဟန်တားဖို့အတွက်ကြီးမားတဲ့သိက္ခာပုဒ်ကြီးတွေပြည့်ညတ်ဖို့လိုတယ်အခုချိန်မှာစောနေသေးတယ်လို့မြတ်စွာဘုရားကလွန်ခဲ့တဲ့8နှစ်လောက်ကမိန့်ကြားခဲ့ဘူးတဲ့ပေါ့အခုမြတ်စွာဘုရားမိန့်ကြားခဲ့တဲ့အတိုင်းသာသနာတော်မှာမသိလျော်တဲ့ပြစ်မှုကြီးတစ်ခုစတင်ဖြစ်ပေါ်လာတယ်မြတ်စွာဘုရားဝေသာလီပြည်ရောက်နေတဲ့အချိန်မှာလွန်ခဲ့တဲ့8နှစ်ခန့်ကပဲမြတ်စွာဘုရားရဲ့ဒီဝေသာလီမြို့မှာထုံးစံအတိုင်းမြတ်စွာဘုရားပရိသတ်လည်းမှာတရားဓမ္မဟောပြောခဲ့တယ်အဲ့ဒီချိန်မှာဝိစီတိုင်းထဲမှာအပါဝင်ဖြစ်တဲ့ကလန္တကဆိုတဲ့ဏိဂုံးရွာကြီးအချမ်းသာဆုံးဖြစ်တဲ့တထေးတဦးရှိတယ်ကလန္တကတထေးလို့ပဲဒီလိုခေါ်ကြတယ်အဲ့ဒီကလန္တကတထေးမှာသားကလေးတဦးတည်းပဲရှိတယ်သူ့ရဲ့နာမည်ကိုသူဒိဏလို့နာမည်ပေးထားတယ်ပေါ့အဲ့ဒီသူဒိဏဆိုတဲ့တထေးသားလေးဟာအရွယ်ရောက်တဲ့အခါမိသားစုကသားလေးတဦးတည်းဆိုတော့အိမ်အောင်ချပြီးတော့သားအပေါင်းမှာအင်တန်မှတန်ရောစဉ်ကြီးမားကြတယ်ကလန္တကတထေးကလည်းအလွန်ချမ်းသာကြွယ်ဝတယ်အဲ့ဒီလိုအချိန်မှာတထေးသားဟာတငယ်ချင်းအပေါင်းအသင်းနေနဲ့ကလန္တကရွာကနေပြီးတော့ဝေသာလီမြို့ကိုတက်သွားတယ်ပေါ့မြို့သွားလဲတယ်ဆိုပါစို့တော့မဟုတ်အလုံးကိစ္စတစ်ခုနဲ့မြို့တက်သွားတဲ့အချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ကပရိသတ်၄ပါးအလယ်မှာတရားဟောနေတာဘုရားဟောနေတဲ့တရားပွဲနဲ့သွားတွေ့တဲ့အခါမှာသူစိတ်ထဲမှာဟေးငါလည်းတရားဝင်နာအောင်မယ်လို့နော်တရားနာအောင်မယ်ဆိုပြီးတော့မြတ်စွာဘုရားရဲ့တရားပွဲမှာဝင်ပြီးတော့တရားနာတဲ့အခါကျတော့တရားနာရင်အသိဉာဏ်တွေရလာတော့စိတ်ထဲမှာဘယ်လိုဖြစ်လာတော့ဆိုမြတ်စွာဘုရားဟောကြားတဲ့မဂ္ဂင်၈ပါးအကျင့်တရား
ီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်သီလကျင့်စဉ်တွေကိုကျင့်ရင်ဘယ်လိုအကျိုးကျေးဇူးတွေရှိတယ်သမာဓိကျင့်စဉ်တွေကျင့်လို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေရှိတယ်ပညာကျင့်စဉ်တွေကျင့်လို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေဖြစ်ပေါ်လာနိုင်လဲလို့မြတ်စွာဘုရားဟာသိက္ခာ3ရပ်အကျင့်မြတ်ရဲ့ကျင့်စဉ်ကိုရှင်းရှင်းလင်းလင်းပြတ်ပြတ်သားသားအကျိုးတရားနဲ့တကွဟောပေါ်နေတာကိုသူကြားလိုက်ရတဲ့အခါမှာအခုမြတ်စွာဘုရားဟောကြားနေတဲ့ဗြဟ္မစရိယကျင့်စဉ်ကြီးတစ်ခုမိသားစုဘဝမှာနေတဲ့ပုဂ္ဂိုလ်တဦးတယောက်အနေနဲ့စင်ကြယ်တန်ဆင်းစွာပြည့်စုံအောင်ကျင့်နိုင်မှာမဟုတ်ဘူးပြည့်ပြည့်ဝဝစင်စင်ကြယ်ကြယ်ကျင့်နိုင်မှာမဟုတ်ဘူးဒါကြောင့်မို့လို့ပြည့်ပြည့်ဝဝစင်စင်ကြယ်ကြယ်ကျင့်နိုင်မှုအတွက်ငါသာသနာပေါင်းဝင်ရရင်ကောင်းမယ်မိသားစုဘဝကိုစွန့်လွတ်ပြီးတော့ယဟန်ဘဝကူးပြောင်းမှသာလေဒီအကျင့်မျိုးဟာပြည့်ပြည့်ဝဝစင်စင်ကြယ်ကြယ်ကျင့်နိုင်မှာဖြစ်တယ်လို့တရားပွဲလည်းပြီးရောမြတ်စွာဘုရားအနီးချင်းကပ်ပြီးတော့တပည့်တော်ယဟန်ပြုခွင့်ပေးပါလို့ဆိုတော့မြတ်စွာဘုရားကဗာမိတ်လို့ဆိုမင်းမမိဘနှစ်ပါးရှိသလားလို့ဆိုရှိပါတယ်အဲ့ဒီရှိလို့ရှိရင်မိဘနှစ်ပါးရဲ့ခွင့်ပြုချက်ကိုအရင်ယူလိုက်အောင်မိဘတွေခွင့်မပြုတဲ့သားကိုတို့ကယဟန်ခံပေးခွင့်မရှိဘူးလို့မြတ်စွာဘုရားမိန့်ကြားဘာဖြစ်လို့ဒီစကားမိန့်ကြားတာတော့ဆိုသားတော်ရာဟုလာတို့နန္ဒမင်းသားတို့ယဟန်ပြုသွားတဲ့အချိန်မှာခမည်းတော်သုတ္တရဏမင်းကြီးကအရှင်ဘုရားတဲ့မိဘတွေရဲ့ချစ်ခင်မှုတန်ရောစဉ်ဆိုတာနော်အရေးတူရေပါရိုးတွင်ချင်စဉ်ထိအောင်ဖောက်ပြီးတော့တည်ရှိပါတယ်တဲ့တပည့်တော်ဒီပင်လင်အရှင်ဘုရားသင်္ကန်းဝတ်သွားတော့ကရဲ့သားတော်နန္ဒမင်းသားသင်္ကန်းဝတ်သွားတော့ကလည်းမြေတော်ရာဟုလာလေးရှင်ပြုသွားတော့ကအင်တန်မှစိတ်ထဲမှာယူချုံမရအောင်ခံစားရကျန်တဲ့မိဘတွေဟာလည်းပဲဒီလိုပဲဖြစ်ကြလိမ့်မယ်လို့ကိုချင်းစာပါတယ်ဒါကြောင့်မို့ရှင်ဘုရားတို့မိဘတွေကသဘောမတူရင်တော့ဝတ်မပေးကြပါနဲ့ဆိုတဲ့စကားကိုလျှောက်ခဲ့တာမြတ်စွာဘုရားကလက်ခံထားလိုက်တယ်အဲ့ဒီကနေစပြီးတော့မိဘနှစ်ပါးကခွင့်ပြုမှုရယူပြီးမှသာသဘောတူညီမှုရမှသာမြတ်စွာဘုရားသင်္ကန်းဝတ်ပေးလိမ့်ရှိတာပေါ့ဒါကြောင့်မို့ဒီဝိဇ္ဇိတိုင်းကနေနယ်ဘက်ကနေတက်လာတဲ့ကလန္တကတထေသာသူဒိဏရဲ့တောင်းဆိုချက်ကိုမြတ်စွာဘုရားလက်ခံမှုမိဘတွေထင်ခွင့်တောင်းအောင်မိဘတွေကခွင့်ပြုမှသင်္ကန်းဝတ်ခွင့်ရှိတယ်လို့ပြောလိုက်တော့ကောင်းပါပြီဖျားလို့ရှောက်ပြီးတော့သူတို့ရွာပြန်သွားတယ်ပြန်သွားပြီးတော့အမေဖေဆုံရှိတဲ့နေရာသွားပြီးတော့ခွင့်တောင်းတယ်မေမေတို့ဖေဖေတို့မြတ်စွာဘုရားတရားကိုကျွန်တော်နားလဲရတဲ့အခါမှာဗြဟ္မစရိယဆိုတဲ့မြတ်သောအကျင့်ကိုစင်စင်ကြဲကြဲပြည့်ပြည့်ဝဝကျင့်ဖို့ဆိုတာဟာမိသားစုဘဝမှာနေလို့မဖြစ်ဘူးယဟန်ဘဝဝမသာဖြစ်တယ်ဒါကြောင့်မို့သူ့ကိုယဟန်ပြုခွင့်ပြုကြပါလို့ဆိုတော့အမေဒီအဖေဒီမှာခေါင်းမိုးကြိုးမှန်တယ်လို့ဒီသားလေးတယောက်ရှိတာအဲ့ဒါနဲ့ချက်ချင်းကန့်ကွက်တယ်ခွင့်မပြုနိုင်ဘူးခွင့်မပြုနိုင်ဘူးနော်မင်းကိုတို့ကသေမသာမတတ်တာလို့ခွဲရမှာအသက်ရှင်နေတဲ့အချိန်တွင်မင်းကိုဘယ်နည်းနဲ့မှတို့ခွင့်မပြုနိုင်ဘူးလုံးဝသဘောမတူဘူးလို့မိဘတွေကကန့်ကွက်ကြတယ်အဲ့ဒါကိုထပ်ပြီးတော့ခွင့်တောင်းတယ်၃ချိန်ထိအောင်ခွင့်တောင်းတယ်မိဘတွေကလုံးဝခွင့်မပြုဘူးလုံးဝညှင်းဆိုလိုက်တဲ့အခါမှာသူကဘာပြောတော့ဆိုအကယ်၍သာသနာပေါင်းဝင်ခွင့်မပြုဘူးဆိုလို့ရှိရင်တဲ့သူဟာအသေးခံမယ်လို့ဆိုပြီးတော့မိဘတွေခွင့်တောင်းတဲ့နေရာမှာပဲမြေကြီးပေါ်ကျမ်းပေါ်လှဲအိပ်ပြီးတော့နေလိုက်တာဆန္ဒပြတာပေါ့နော်အဲ့ဒီလိုလှဲအိပ်ပြီးတော့နေလိုက်တာ1ရက်လည်းမထား2ရက်လည်းမထား3ရက်လည်းမထား9ရက်တိတိအစာရေစာမတော့ဘူးမစားမတော့ဘူးမိဘတွေကစားစရာတောက်စရာပေးလည်းမစားဘူးတောက်စရာပေးလည်းမတောက်ဘူးဒီလိုသူ့ရဲ့ဆန္ဒမပြည့်မဝမချင်းအစာရေစာမစားဘူးလို့ဒိဋ္ဌံပြီးတော့သင်္ကန်းဝတ်ခွင့်မရမချင်းဒီနေရာကမထတော့ဘူးဆိုပြီးလက်အိတ်နေလိုက်တယ်
သူတငယ်ချင်းတွေကိုမိဘတွေကခေါ်ပြီးတော့မင်းတို့တငယ်ချင်းပြောကြပါအောင်ဆိုဝိုင်းပြောကြတယ်ဝိုင်းပြောတယ်တငယ်ချင်းတွေကလည်းမင်းဟာတူရီတော်သားမင်းစိတ်ကူးမလွဲနဲ့မိသားစုဘဝဆွန့်လွတ်ပြီးတော့ယဟန်ဘဝဆိုတာအင်မတန်မှနေဖို့ခက်ခဲတယ်မင်းစိတ်ကူးမလွဲနဲ့အခုစိတ်ပါနေသုံးသာသင်္ကန်းဝတ်ချင်တာနောက်မင်းစိတ်မပါတဲ့အခါမှာမင်းဒုက္ခရောက်လိမ့်မယ်အဲဒီတော့စိတ်ကူးမလွဲပါနဲ့တို့နဲ့တူတူပျော်ပျော်ပါပါနေကြရအောင်လို့သွေးဆောင်ပြီးတော့ပြောကြတော့လည်းပဲသူဒိဏကလုံးဝသူတို့စကားမပြောသူတို့ဘလို့မှအကြောင်းပြန်ပြီးမပြောပဲနဲ့အိတ်မြဲအိတ်နေလိုက်တယ်ဟောအဲ့ဒီလိုနဲ့9 ရက်တိတိအစာရေစာဖြတ်ပြီးတော့နေတဲ့အခါမှာသူရိဏရဲ့တငယ်ချင်းတွေကမိဘတွေကလည်းခဏခဏလာဖြားရောဖြောင်းပြပြောဆိုကြသူရိဏရဲ့တငယ်ချင်းတွေကလည်းလာရောက်ပြီးပြောနောက်ဆုံးကြတော့သူရိဏရဲ့တငယ်ချင်းတွေကမိဘတွေကိုသွားပြောတယ်ဒီကောင်ကသိပ်ပြီးခေါင်းပါတယ်ဒီတိုင်းထားလိုက်လို့ရှင်သေလိုက်မယ်အခု9 ရက်ရှိပြီအစာရေစာမစားဘူးသူသိပ်ခေါင်းပါတယ်ဆန္ဒသိပ်ပြန်ပြနေတယ်အဲ့ဒီတော့ဦးလေးတို့ဒေါ်တော်တို့ပေါ့ခွင့်ပြုလိုက်ပါသူကိုအကယ်၍သူမပြောရင်လည်းအိမ်ပြန်လာမှာပေါ့သူဆန္ဒရှိနေတော့ခွင့်လွှတ်လိုက်ပါအကယ်၍ဒီတိုင်းသေသွားမယ်ဆိုလို့ရှိရင်သူတွေးရမှာမဟုတ်တော့ဘူးဆုံးရှုံးသွားလိမ့်မယ်ယဟန်ဘဝရှိနေသေးရင်တွေးရမှာပဲမပြောရင်လည်းဘယ်မှနေမှာမဟုတ်ဘူးအိမ်မဲပြန်လာမှာပဲခွင့်ပြုလိုက်ကြပါဆိုတော့မိဘတွေကနောက်ဆုံးအသက်အန္တရာယ်စိုးရင်ရတဲ့အချိန်ကျမှခွင့်ပြုလိုက်ကြတယ်သူတို့ခွင့်ပြုလိုက်တာသူတို့ကိုယ်တိုင်လာမပြောဘူးတငယ်ချင်းတွေကိုပဲပြောခိုင်းလိုက်တော့တငယ်ချင်းတွေကလာပြောတငယ်ချင်းမင်းရဲ့မိဘတွေကသဘောတူလိုက်ပြီမင်းထတော့မင်းကိုသင်္ကန်းဝတ်ဖို့ခွင့်ပြုလိုက်ပြီလို့ဆိုအဲ့ကြတော့ရုတ်တရက်ထခန္ဓာကိုယ်ပုတ်တက်ပြီးရေမိုးချိုးအစာရည်သာစားတဲ့5 ရက်လောက်အင်းအားလေးရှိလာတာနဲ့တပြိုင်နက်ကြောင်းသွားပြီးဖျားစီသင်္ကန်းဝတ်တော့တာအဲ့ဒီလိုသင်္ကန်းဝတ်တဲ့အခါမှာဖြစ်ကြရဆံဒုံလဘယဟန်ခန္ဓာမျိုးမဟုတ်ဘူးတကယ်ကိုလေးလေးနက်နက်နဲ့ပိဏဘဒုရင်စောင့်တည်တယ်ပိဏဘဒုရင်ဆိုတာဆွမ်းသားပင်တာဘယ်မှမလိုက်ဘူးဆွမ်းခံပြီးတော့စားတယ်အာရညကင်ဒုရင်စောင့်တည်တယ်ရွာနာမြို့နာအကြောင်းမှမနေဘူးတောရအကြောင်းမှနေတယ်တိစီပရိတ်ဒုရင်စောင့်တည်တယ်သင်္ကန်း3တွေကလွဲလို့သင်္ကန်းအပိုလက်မခံဘူးလို့အခုလို့ဒုရင်အကျင့်တွေကိုကျင့်ပြီးတော့ကြိုးကြိုးစားစားကျင့်ကြံကြိုးကိုအားထုတ်တယ်အဲ့ဒါလို့ကြိုးကြိုးစားစားနဲ့ကျင့်ကြံကြိုးကိုအားထုတ်လိုက်တာသူကနှစ်ပေါင်းဘယ်လောက်ကြာသွားတော့ဆို7 နှစ်လောက်ကြာသွားတယ်နော်ကလန္တရွာနဲ့ခါဝေးဝေးတဏှာမှာသွားပြီးတော့တကယ်ကိုတရားတရားနဲ့ယဟန်တရားကိုကြိုးစားအားထုတ်တာမြတ်စွာဘုရား12 ဝါတုန်းကသူသင်္ကန်းဝတ်လိုက်တာအခုဝါ20ရောက်တဲ့အခါကျတော့မြတ်စွာဘုရားဝါ20ရောက်တဲ့အချိန်မှာသူဘာဖြစ်လာတော့လို့ဆိုတော့တရားဥတရားမြတ်တော့မရသေးဘူးသို့တော့အမှန်တမ်းကြိုးကြိုးစားစားတရားအထုတ်ယဟန်ဘဝမှာပျော်နေတယ်အဲ့ဒီလိုအထုတ်ရင်းကနေပြီးတော့ဝိစီတိုင်းမှာနေပယ်တွေမှာဘာဖြစ်တုံးဆိုတော့မိုးခေါင်ရေရှားဖြစ်ပြီးတော့အစာရေစာပြတ်လက်တဲ့အနေအထားမျိုးတွေကျုံလာတယ်အဲ့လိုစာရေးစာတွေရှားပါလာတဲ့အခါကျတော့နေရီမှာဆွမ်းခံလို့သိမရမရတော့သူ့စိတ်ထဲမှာဘလို့ဖြစ်လာတော့ဆိုအေးခုဝိစီတိုင်းဟာမိုးခေါင်ပြီးတော့ဆွမ်းခံမှုခက်တယ်ဝေသာလီမှာငါရဲ့ဆွေးတွေမျိုးတွေရှိတယ်တချို့ဥစ္စာလည်းချမ်းသာကြတယ်အဲ့တော့ငါဝေသာလီကိုပြောင်းပြီးတော့နေမယ်
ငါရဲ့ဆွေတွေမျိုးတွေလည်းပဲကုသိုလ်ကောင်းမှုလုပ်ခွင့်ရမယ်ငါကိုအမိပြုပြီးတော့ငါရဲ့သရင်သုံးဖို့ယဟန်တော်တွေဟာလည်းပဲဆွမ်းကွမ်းမပင်မပန်းရကြမယ်ငါကိုယ်တိုင်လည်းပဲဆွမ်းခံစားလို့အဆင်ပြေလိမ့်မယ်လို့ဆိုပြီးတော့နေမှာမနေတော့ပဲနဲ့ဝေသာလီမြို့ကိုထွက်လာခဲ့တာပေါ့နော်ဝေသာလီမြို့ကိုထွက်လာခဲ့တဲ့အခါမှာဝေသာလီမြို့လည်းရောက်လာရောသူတင်တဲ့အတိုင်းပဲသူ့ရဲ့ဆွေတွေမျိုးတွေကကလန္တကတထေသာသူရိဏယဟန်ကြွလာတယ်ဆိုတာနဲ့ပဲအလုံးကဖုံးမေသုံးဆောင်မို့ဆိုပြီးတော့ဆွမ်းအိုးအလုံး60နော်နေ့စဉ်ဆွမ်းအိုးတွေပို့ကြတယ်ခုဟဲ့ဆိုတော့ဆွမ်းအောက်ပေါ့နော်ဆွမ်းအိုးအလုံး60ပို့ကြတယ်အဲ့ဒါလို့အလုံး60ပို့တော့အဲ့ဒီပို့လှူတဲ့ဆွမ်းတွေကို तू မစားဘူးတရင်သုံးပေါ်ကြံတဲ့ယဟန်တွေကိုလှူဒန်းပြီးတော့ तू ကတော့ဆုံးခံပြီးတော့ဖုံးမေးတယ်ပေါ့ဒီလိုကျင့်တယ် तू ကအဲ့ဒါလို့ကျင့်ကြံကြိုးကုတ်အားထုတ်တဲ့အခါမှာအစဉ်ပြေးလာအဲ့ဒီကနေပြီးဝါလာကျွတ်တဲ့အခါကျတော့ သူဘယ်သွားတော့လို့ဆိုတော့ကလန္တကရွာဘက်ကိုဆုံးခံကြွသွားသူ့ရဲ့ဇာတိရွာဆုံးခံကြွသွားအဲ့ဒါလို့ဆုံးခံကြွသွားတဲ့အခါမှာမိဘတွေနဲ့လည်းတွေ့ရအောင်ဆိုဆုံးခံကြွသွားတော့ဆုံးခံကြွသွားတဲ့အချိန်မှာသူတို့အိမ်ကဝေယဝိဆလုံးနေတဲ့အမျိုးသမီးကျွန်မကမယောမုံအသိုးတွေကိုအမိုက်ပုံးထဲမှာထည့်ဖို့ပြင်ဘက်ကိုယူလာအဲ့ဒီလိုယူလာတဲ့အချိန်နဲ့ရှင်သူရိဏနဲ့တွေးပက်ပင်းမှာတိုးတယ်ပေါ့ပက်ပင်းမှာတိုးတဲ့အခါကျတော့ရှင်သူရိဏကဘာပြောတော့ဆိုအဲ့ဒီခေတ်ကယဟန်တွေရဲ့ဝဟရအရိယဝဟရလို့ခေါ်တယ်အရိယပုဂ္ဂိုလ်တွေသုံးဆွဲတဲ့စကားလုံးကတော့အမျိုးသမီးဆိုလို့ရှိရင်ဘဂိနိဆိုတဲ့စကားလုံးကိုသုံးလို့ရှိကြတယ်ဘဂိနိဆိုတာဗမာလိုပြန်တဲ့အခါကျတော့နှမလိုပဲဘာသာပြန်တယ်ပေါ့ဆွေမျိုးရင်းကိုခေါ်တဲ့ပုံစံမျိုးခေါ်ဘဂိနိလို့ခေါ်တယ်အဲ့တော့သူအိမ်မှာခိုင်းတဲ့ကျွန်မပဲဖြစ်စေသူကနှမသွန်ပြစ်မဲ့အရာတွေဆိုရင်တခြားမသွန်နဲ့ငါးတပိတ်ထဲသွန်လိုက်လို့ပြောတယ်နော်မယောမုံသိုးတွေကိုသူ့တပိတ်ထဲထည့်ခိုင်းတယ်ဆုံးခံရင်ကနေပြီးတော့အဲ့ဒီလိုထည့်လိုက်တဲ့အခါကျတော့အဲ့ဒီမယောမုံသိုးတွေကိုယူသွားပြီးတော့လမ်းဘေးမှာဆောက်ထားတဲ့ဇေယျကလေးတစ်ခုပေါ်မှာထိုင်ပြီးတော့အဲ့ဒီမယောမုံသိုးတွေပဲဖုံးပေးတယ်ဒါကသူ့ရဲ့ဒုတင်အကျင့်ပဲဘာရတာနဲ့ကျင့်တတ်မယ်ဆိုတဲ့စိတ်ဓာတ်ရှိတယ်တထေးသားနော်အမြဲတမ်းစိတ်ဓာတ်ပြတ်တယ်အမြဲတမ်းစိတ်ဓာတ်ပြတ်လို့ဆုံးခံလို့ရတာဘာပဲရဒါကိုပဲမိဝဲသုံးဆောင်ပဲဆိုတဲ့စိတ်ဓာတ်နဲ့မယောမုံသိုးတွေကိုစားအဲ့ဒီအချိန်မှာနမပြစ်မဲ့ဟာတွေဆိုငါးတပိတ်ထဲလိုက်လို့ပြောလိုက်တဲ့အတန်ရဲ့ရှင်သူရိန်ရဲ့တပိတ်ပွေထားတဲ့လက်ရဲ့အဲ့ဒါကိုကြည့်လိုက်တဲ့အခါကျတော့သူ့အိမ်မှာအလုံးလုံးနေတဲ့မျိုးသမီးကျွန်မကအတန်လဲတထေးသားနဲ့တူတယ်လက်တွေခြေတွေကလည်းတူတယ်တထေးသားနေမှာပဲဒါပေမဲ့မော့ပြီးမကြည့်ရဘူးသူတို့ကအတန်နဲ့လက်နဲ့တင်ပဲလက်ခြေကိုမှတ်သားထားတော့နှစ်ပေါင်းများစွာအတူနေလာတဲ့အခါကျတော့သူမှတ်မိပြီးတော့ပြေးပြီးတော့တထေးကြော်ကြီးကိုသွားပြောတယ်တထေးကြော်ကြီးတဲ့ဟိုမှာသားကြီးရောက်လာပြီပေါ့အခုပဲသူသွားပြီးတော့တွန်နဲ့မယောမုံသိုးတွေကိုသူ့တပိတ်ထဲဆိုလို့ထည့်ပေးလိုက်ရတယ်ပေါ့သူကလည်းကြောက်တယ်လေမပြောရဲဘူးထည့်ဆိုထည့်လိုက်တာပဲရှားရှင်းမနေလို့နော်ဘာလို့လဲဆိုငယ်6ကို
အဲ့ဒါလို့ထဲလိုက်ရတယ်လို့တထေးတော်ကြီးသွားပြောတော့တထေးတော်ကြီးကသားနဲ့တိတ်တွေ့ကျင်တော့အေးနင်မှန်တာပြောတယ်ဆိုရင်နင့်ကငါကျွံဘွားကနေလွတ်မယ်လို့ဆိုပြီးတော့ဒီလိုပြောလိုက်တာအဲ့လိုပြောတော့သူဒိဏယဟန်ဟာယဟန်ပိတစွာကျင့်ဝတ်တွေကိုကျင့်တဲ့အနေနဲ့လမ်းမေးကဇရပ်ပေါ်မှာတက်ပြီးတော့အိန္ဒြေယဆိုတာဖုံးမေးသုံးဆောင်နေတယ်မျက်နှာလေးမှာနည်းနည်းမှမရှုံဘူးတဲ့သိုးနေတာတွေကိုဖုံးမေးနေအဲ့ဒီအချိန်မှာဖခင်ကလန္တကတထေးကြီးဟာလုပ်ငန်းခွင်ကပြန်လာတော့အဲ့ဒီနားလေးကဖြတ်ပြန်လာတဲ့အခါမှာရဟန်းတော်တစ်ပါးကိုမြင်လိုက်တဲ့အခါကျတော့သူသားသူမှတ်မိတယ်၈နှစ်ကြာပြီကွဲနေတာနော်မှတ်မိတာနဲ့အနာသွားတယ်သွားပြီးတော့သူစားနေတာတွေကိုကြည့်လိုက်တဲ့အခါကျတော့နော်သူစားတာတွေကိုကြည့်ပြီးတော့ဖြစ်မှဖြစ်ရလေငါသားကိုယ်အိမ်ရှိနေတာပဲအိမ်သွားပါလားဘာဖြစ်လို့ဒါတွေစားတော့ဒါဘယ်ကရလာတာတော့ဆိုတထေးကြီးအိမ်ကပဲရလာခဲ့တာပါတဲ့ဆိုပြောတယ်ဒါဖြင့်အိမ်သွားပြီးတာပဲဘာဖြစ်လို့အိမ်မသွားတာလဲအဲ့ဒီကပဲရခဲ့တာပါလို့ပြောတော့ကဲဒါဖြင့်သွားရအောင်ဖြစ်မှဖြစ်ရလေအသိုးတွေစားရတယ်လို့ငါသားရဲ့လို့ခေါ်ပြီးတော့အိမ်ပင့်သွားတယ်အိမ်ပင့်သွားတော့ပထမဆုံးဖခင်နဲ့တွေ့တာဆိုတော့ဖခင်ဆိုတဲ့တန်ရောစင်နဲ့သူလည်းလိုက်သွားတယ်ဟိုရောက်တဲ့အခါကျတော့မိခင်ဖခင်တထေးကြီးနဲ့တထေးကတော်တို့နဲ့တွေ့တဲ့အခါမှာထွေရလေးပါးစကားတွေပြောပြီးတော့မယောမုံတို့တွေစားနေတဲ့အကြောင်းပြောဖြစ်မှဖြစ်ရလေစုတ်တတဖြစ်နေကြအဲ့တော့အစားကောင်းတောက်ဖွဲ့တွေကိုပြင်ဆင်ပြီးတော့ကျွေးတဲ့အခါကျတော့ဒီကနေ့ဆွမ်းကိစ္စပြီးပြီတဲ့သူကတစ်ထပ်ဖယ်စားတာဟောတစ်ထပ်ဖယ်စားတာဒူရင်အကျင့်ကနှစ်ထပ်မစားဘူးနှစ်နေရာမစားဘူးဧကတနိတ်လို့ခေါ်တဲ့ဟာအဲ့တော့ဒီနေ့ဆွမ်းကိစ္စပြီးသွားပြီဆိုတော့ဘယ်လို့မှကတ်လို့မရတဲ့အခါကျတော့နက်ဖန်ကြအိမ်ကြွခဲ့ပါလို့ဆိုပြီးတော့ပြညာတယ်နက်ဖန်တော့သူလက်ခံပြီးတော့အဲ့ဒီနေ့ကပြန်ကြွသွားလိုက်တယ်အဲ့တော့သူရိယဟန်သူဒိဏဟာပထမဆုံးအိမ်ရောက်လိုက်တဲ့အချိန်မှာမိသားစုကသူ့ကိုပြန်ပြီးတော့အိမ်မှာပြန်နေစေခြင်းတယ်ပေါ့အိမ်လာတယ်ဆိုတဲ့ကသူတို့ကနည်းနည်းတော့မျောလင်းချက်ကလေးရှိလာတယ်ပေါ့လေအိမ်ကထွက်သွားတာ၈နှစ်ရှိသွားပြီသင်္ကန်းဝတ်သွားတာခုမှပထမဆုံးအချိန်ပြန်လာခြင်းပဲသူ့ကိုတို့တွေနားချတော့မယ်လို့ဆိုပြီးတော့ဗန္ဒာတိုက်ထဲမှာရှိတဲ့ရွှေဘုံငွေဘုံကြီးတွေကိုသူလာတဲ့အခါမှာဆွမ်းစားပြင်မဲ့နေရာလေးမှာဟိုဘက်ကတပုံဒီဘက်ကတပုံပုံထားတဲ့ရွှေဘုံငွေဘုံကြီးကဘလောက်မြင့်လို့ဆိုရင်အရက်အလယ်လက်ရှိတဲ့ယောက်ျားလက်ခုပ်တစ်ပေါင်မြင့်နေတဲ့ဆိုလိုတာကရွှေဘုံကနေပြီးတော့ဟိုဘက်ကြော်ကြည့်လို့မမြင်ရဘူးငွေဘုံကဟိုဘက်ကြော်ကြည့်လို့မမြင်ရဘူးအမှန်တမ်းချမ်းသာတယ်ပေါ့ရွှေဘုံငွေဘုံကြီးတွေပုံထားပြီးတော့အုပ်เสียနဲ့အုပ်ပြီးတော့လိုက်ကားတို့ဘာတို့နဲ့အသာလေးအုပ်ထားပြီးသူ့ကိုဆုံးကပ်မဲ့နေရအလဲကောင်းမှပြင်ထားတယ်မနေ့ကြွလာတဲ့အခါကျတော့အဲ့ဒီကြားမှာသူ့ကိုဆုံးကပ်ဖို့နေရပြင်ထားတော့ထိုင်သူလဲထိုင်ပြီးရောအုပ်ထားတဲ့အဝတ်တွေရွှေဘုံငွေဘုံကိုဖွင့်လိုက်တယ်ဖွင့်လိုက်ပြီးတဲ့အခါကျတော့မေတော်ကြီးကတထေးကတော်ကြီးကစပြီးပြောတော့တာပဲငါသားရဲ့ဒီပဲမြင်ရလားအမေတို့အဖေတို့ဘလောက်ချမ်းသာတယ်ဆိုတာမင်းလည်းသိတာတို့မှာဒီအမွေခံသားသမီးဆိုမင်းတယောက်တည်းရှိတာအဲ့တော့အေးအေးဆေးဆေးလူထွက်ပြီးတော့ဒုနဲ့တူတူနေကုသိုလ်ကောင်းမှုတွေလုပ်အေးဆေးဆေးမိသားစုဘဝမှာပျော်ပျော်နေတာပေါ့ဘာဖြစ်လို့သင်္ကန်းဝတ်ချင်ရလဲဆိုပြီးတော့နားချနော်ရွှေဘုံငွေဘုံကြီးတွေပြရွှေဘုံငွေဘုံကြီးတွေပြပြီးတော့နားချတထေးကြီးကလည်းပြောတယ်ဒါဟာတဲ့ဒီရွှေဘုံငွေဘုံကအကုန်မဟုတ်သေးဘူးတဲ့ကိုတော့မေတော်ကိုတပည့်တော်နဲ့အိမ်အောင်ချပေးတဲ့အခါမှာသူ့ဖခင်ကပေးလိုက်တဲ့ဒီတနခါဘိုးလောက်ပဲရှိသေးတယ်တဲ့တပည့်တော်ပိုင်တာတွေမပါသေးဘူးလို့အဲ့လိုပြောတယ်နော်အမျိုးသမီးတယောက်အိမ်ကနေပါလာတဲ့ပစ္စည်းများသာဖြစ်တယ်ပေါ့တပည့်တော်ပိုင်တာမဟုတ်သေးဘူးပေါ့တထေးကြီးကအဲ့ဒီလိုပြောတယ်ဒါကိုတော့မေတော်ပိုင်တာကိုတော့မေတော်ကနေပြီးတော့
အိမ်တော်ရသားကြတဲ့အခါမှာမိဘဘက်ကပေးလိုက်တဲ့ပစ္စည်းအိန္ဒိယထုံးစံကသမီးတယောက်အိမ်တော်ချပြီဆိုလို့ရှိရင်တော့ဒီသမီးကိုအပြည့်အဝပေးရတယ်သူတို့ဒေါင်ရီလို့ခေါ်တယ်အခုခေတ်အိန္ဒိယနိုင်ငံသားတွေကအမျိုးသမီးတယောက်အိမ်တော်ပြုတော့မယ်ဆိုလို့ရှိရင်ဒေါင်ရီဘလောက်ပါတယ်လဲဆိုတာကိုကြည့်ကြတယ်ခုခေတ်ကနော်ဘလောက်တတ်နိုင်တယ်လဲဆိုတဲ့ပုံမှာယူပြီးတော့သူတို့ကအိမ်တော်ပြုကြတာဖြစ်တယ်ဒေါင်ရီစနစ်လို့ခေါ်တယ်မြန်မာပြည်မှာတော့ဒီစနစ်မရှိဘူးလို့သူတို့ပြောပေါ့နော်အဲ့တော့အမျိုးသမီးကလုံလောက်မိဘကထောက်ပံ့လိုက်တဲ့အခါမှာအမျိုးသားကအဲ့ဒီအမျိုးသမီးကိုအိမ်တော်ပြုတာအနိုးဆိုလို့ရှိရင်အိမ်တော်မပြုဘူးတဲ့ဒေါင်ရီပေးရတယ်ပေါ့ဝိသခာအိမ်တော်ပြုတော့ကလည်းသူ့အဖေကပေးလိုက်တာနဲတယ်မှမဟုတ်တာလေကုံလုံးအခိုင်အစီတွေရောအကုန်လုံးနွားတွေကအစအကုန်လုံးပေးလိုက်တာသူ့လည်းဒီတိုင်းပဲမိဘတွေကပေးလိုက်တာဟောဒီရွှေဘုံငွေဘုံဟာကိုရောအမေကိုမိဘတွေကနေပေးလိုက်တဲ့အမွေပစ္စည်းများသာဖြစ်တယ်တပည့်တော်ပိုင်တဲ့ပစ္စည်းကဒီတဲ့မကအများကြီးရှိသေးတယ်ဆိုပြီးတော့ပစ္စည်းတွေကိုပြပြီးတော့သာသနာပေါင်းကနေလူကိုလဲပြီးမိသားစုကနေဖို့နားချတာပေါ့လေနားချတော့သူရိဏကပြောပါများတော့ဘာပြောတော့ဆိုအဲ့ဒီမှာယဟန်နေရဲ့အစွမ်းတတ္တိနဲ့သူခေါ်တာမဟုတ်ဘူးအဲ့ကြတော့ပထမတော့တက္ကကြီးလို့ခေါ်တယ်ပေါ့နော်တက္ကကြီးလို့ခေါ်တယ်တက္ကကြီးဒီပြောမယ်ဆိုရင်တက္ကကြီးစိတ်မဆိုးဘူးဆိုရင်ဥစဉ်တစ်ခုပြောမယ်တဲ့ပြောပါစိတ်မဆိုးပါဘူးလို့ဆိုတော့ဘာပြောတော့ဆိုဂုံဒီအိတ်တွေရှာလိုက်တယ်ရှာပြီးတော့ဟောဒီရွှေတွေငွေတွေဂုံဒီအိတ်ထဲထည့်ပြီးတော့လဲတွေနဲ့တိုက်ပြီးတော့ခင်းကမြေထဲမျောတာပြစ်လိုက်လို့အဲ့လိုပြောလိုက်တယ်နော်အင်တမတ်ပြတ်သားပြောလိုက်တော့အဖေလှုပ်တဲ့လူကစိတ်မကောင်းငါသားဘာလို့ဒီလောက်ပြောရတယ်လဲဆိုတော့အဲ့ဒီလိုပစ္စည်းနဲ့ဖြားယောင်းလို့မရတဲ့အခါကျတော့ဘာလုပ်လဲဆိုတော့တထေးကတော်ကြီးကသူ့ချွေးမကိုနားခေါ်ချွေးမအစရတဲ့ကနေပြီးတော့သူ့တည်းမြင်ရင်တင့်သက်မဲ့အဝတ်အစားတွေကိုဝတ်ခဲ့အစင်တွေပြင်လှလှပပပြင်ခဲ့ပေါ့ခုခေတ်လို့ဆိုရင်မိတ်ကပ်တွေရောဘာတွေရောနေမှာပေါ့နော်အဲ့ဒါလို့ပြင်ဆင်ခဲ့လို့ဆိုပြီးတော့ကြိုတင်ပြီးတော့မှားထားတာပစ္စည်းပြလို့မရလို့ရှိရင်သူ့ရဲ့ဇနီးနဲ့ပြန်ပြီးတော့ဖြားယောင်းမယ်ဆိုပြီးတော့လှုပ်တာနော်လှုပ်တယ်အဲ့ဒါလို့လှုပ်တဲ့အခါကျတော့သူဇနီးကသူ့ရဲ့ခြေထောက်ကိုဖက်ပြီးတော့ငိုတယ်ဘယ်လိုငိုတော့ဆိုလို့ရှိရင်ဒီသာသနာပေါင်းဝင်ပြီးတော့မြတ်သောအကျင့်ကိုကျင့်တယ်ဆိုတာသူတို့အမျိုးသမီးလောကမှာဘယ်လိုယုံကြည်နေကြတော့ဆိုအမျိုးသားတွေဟာနတ်သမီးလိုချင်လို့နော်နတ်သမီးသူတို့တွေလှတဲ့နတ်သမီးကိုရချင်လို့သာသနာပေါင်းဝင်ပြီးတော့ဒီအကျင့်တွေကိုကျင့်နေကြတာလို့သူတို့လောကမှာဘသူကသတင်းလွှင့်ထားတယ်မသိဘူးအဲ့ဒါယုံကြည်တယ်အဲ့တော့ तू ကဘယ်လိုပြောတော့ဆိုဒီနတ်သမီးကဘလောက်လှလို့လဲပေါ့ဒီနတ်သမီးကဘလောက်လှလို့အခုလိုယဟန်ဝတ်ရတာလဲလို့ဆိုယဟန်ဝတ်တယ်ဆိုတာနတ်သမီးအတွက်ယဟန်ဝတ်ကြတယ်လို့ယုံကြည်ကြတာဒါဖြင့်ဒီနတ်သမီးကဘလောက်လှလို့လဲလို့ဆိုတော့သူတွေငါပြောတယ်ငါနှမငါဟာသင်္ကန်းဝတ်တာနတ်သမီးလိုချင်လို့ဝတ်တာမဟုတ်ပါဘူးလို့ပြောလိုက်တဲ့စကားထဲမှာနှမလို့ခေါ်လိုက်တဲ့အတန်လဲကြားရောအဲ့ဒီသူ့ရဲ့ဒီလူဘဝတုန်းကဇနီးကမူးမေ့ပြီးတော့လဲကျသွားတယ်တဲ့ဟောသူ့ကိုနှမလို့ခေါ်လိုက်တာနဲ့ပဲသူကမူးသွားရလောက်အောင်ဘာဖြစ်လို့သွေးတိုးယောဂရှိလို့လားနှလုံးယောဂရှိလို့မဟုတ်ဘူးဘာကြောင့်ဖြစ်ရတာတုံးလို့ဆိုအိန္ဒိယထုံးစံကိုနားလည်ဖို့လိုတယ်ဒီနေရာမှာနော်အိန္ဒိယမှာဒီအမျိုးသမီးကသူရိဏနဲ့အိမ်အောင်သာကြတာသားသမီးမရှိသေးဘူးသားသမီးမရှိသည့်အတွက်ကြောင့်အကယ်၍သားသမီးမထွန်းကားလို့ရှိရင်ဒီပစ္စည်းဥစ္စာတွေသူတပြားမှရမှာမဟုတ်ဘူးနော်တပြားမှမရမျောလင်းချက်မရှိဘူး
အကယ်၍သာသမီရှိရင်တော့သာသမီစွမ်းအားနဲ့သူပစ္စည်းတွေသူပိုင်ဆိုင်ခွင့်ရှိတယ်နော်သာသမီကြောင့်မို့လို့ပစ္စည်းတွေပိုင်ဆိုင်ခွင့်ရှိတယ်သာသမီမရဘူးဆိုလက်ကြည့်ပြန်ပြီးတော့ဒီလိုအဓိပ္ပာယ်မျိုးရှိတယ်ပေါ့အဲ့ဒါနဲ့သူ့ကိုနှမလို့ခေါ်လိုက်တာနဲ့သူ့ပေါ်မှာတန်ရောစဉ်ဖြတ်တယ်လို့ယူဆတယ်တန်ရောစဉ်ဖြတ်တယ်လို့ယူဆလိုက်တာနဲ့တပြိုင်နက်သူတွေးထားတာကသူပြောလို့ရှိရင်သူစကားရလိမ့်မယ်လို့မျှော်လင့်ထားတာသူ့ကိုမောင်နှမအရင်လို့နှမလို့ခေါ်လိုက်တာနဲ့မူးသွားတာဟာဘာကြောင့်တော့ဆိုတာထက္ကရာကရှင်းတာလူဆိုတာတဲ့ကိုယ်အရေးကိုတွေးတာတဲ့သူဒိဋ္ဌာကိုအလွန်ချစ်နိုးလို့ဒီအမျိုးသမီးကမူးသွားတာမဟုတ်ဘူးတဲ့ငါဘဝတော့သွားပါပြီဒီအဓိပ္ပာယ်တဲ့ဒီပစ္စည်းတွေငါတော့ပိုင်ဆိုင်ခွင့်မရှိတော့ငါဘဝတော့သွားပါပြီသူဒိဋ္ဌာပြန်လာတော့မှမဟုတ်ဘူးပက်ဆန္ဒရမယ်ဆိုရင်သွားခြင်းသွားအေးတာပဲလို့ပြောခြင်းပြောမှာနော်အခုပက်ဆံမရဘူးဆိုတော့သွားပါပြီဆိုပြီးတော့မူးမေ့လဲသွားတယ်လို့ဒီလိုဆိုတာအဲ့ဒီလိုသူ့ရဲ့ဇနီးတယ်ဖြစ်တဲ့လူဘဝတုန်းကဇနီးတယ်မူးပြီးတော့လဲသွားတဲ့အခါဝိုင်းပြီးတော့နှာနှက်ကြနှာနှက်ပြီးတော့ပေးတဲ့အခါမှာသူဒိဋ္ဌာကပြောတယ်အဖေတို့အမေတို့ဒီကြတော့သူကအမေအဖေခေါ်လိုက်တယ်နော်ဖေဖေတို့မေမေတို့သားကိုပိုက်ဆံပြရွှေငွေတွေပြအမျိုးသမီးပြပြီးမနှိပ်စက်ကြပါနဲ့တဲ့နော်မနှိပ်စက်ကြပါနဲ့သူလွတ်ရလွတ်ကြောင်သူတရားသူလွတ်လွတ်လပ်လပ်ချစ်မရစေပါလို့ဒီလိုပြောတာနော်အဲ့ဒါလို့ပြောလိုက်တဲ့အခါကျတော့ကဲကောင်းပါပြီကောင်းပါပြီဆိုပြီးတော့မိဘတွေကသူ့ကိုလက်လျှော့လိုက်ကြလက်လျှော့လိုက်တယ်နောက်ဆုံးလက်လျှော့ပြီးတော့မိခင်လှုပ်တဲ့ပုဂ္ဂိုလ်ကပြောတယ်ငါသားတဲ့မင်းစဉ်းစားကြည့်ပါအောင်တဲ့တို့မနှိပ်စက်ပါဘူးမင်းတရားကျင့်ရင်ကျင့်ပါတဲ့မင်းတယောက်တည်းလွတ်လွတ်ကျွတ်ကျွတ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုလည်းပဲတို့မတားတော့ပါဘူးဒါပေမဲ့လို့ဆိုတာလေးလာတယ်သူကနော်မင်းကိုမတားတော့ပါဘူးကဲမင်းဆန္ဒအတိုင်းငါတို့ခွင့်ပြုမယ်ဒါပေမဲ့အမေအတွက်တခုတော့လုပ်ပေးပါသူကပြောတာအမေအတွက်ဘာလုပ်ပေးရမလဲဆိုအမွေခံသားကလေးတူတော့ငါ့ကိုပေးပါမပေးလို့ရှိရင်ဒီပစ္စည်းတွေဟာလက်ဆွေတွေကတိမ်သွားလိမ့်မယ်တိုင်းပြည်အုပ်ချုပ်တဲ့မင်းတွေကသူတို့ဥပဒေရငါတို့မရှိတဲ့နောက်မှာမင်းရဲ့ဇနီးကပိုင်ခွင့်မရှိဘူးတဲ့ပိုင်ခွင့်မရှိတော့ဒီပစ္စည်းတွေအလုံးအသိမ်းခံရလိမ့်မယ်တဲ့ဆိုတော့သူရိဋ္ဌာကသဘောပေါက်သွားတယ်သူအတွေးဝင်သွားတယ်ဘယ်လိုဝင်တော့ငါ့ကိုအတင်းအကျပ်ပြောနေတာငါ့ကိုချစ်လို့မဟုတ်ဘူးဒီပစ္စည်းတွေကိစ္စငါ့ကိုပြောနေတာနော်သဘောပေါက်သွားတယ်ပစ္စည်းရေးကြောင့်ငါ့ကိုပြောဒီပစ္စည်းတွေမတရားအသိမ်းခံရမှကြောက်လို့အဲ့တော့ငါနားဘူးတက်တာအောင်နော်နားဘူးတက်တာအဖွားကြီးကတထေးကြော်ကြီးကပြောလိုက်တယ်မင်းသားမျိုးစိတ်လေးတော့ပေးသွားပါအဲ့ဒါဆိုရင်တော့မင်းသွားချင်တဲ့နေရာသွားတော့နော်တို့မှမြည်လေးရရင်ဂျင်တ်ပြီလို့ပြောတာပေါ့နော်မြည်လေးရရင်ဂျင်တ်ပြီဆိုအဲ့ဒါတော့ဖြစ်နိုင်ပါတယ်မြတ်စွာဘုရားသိက္ခာပုဒ်မပြည့်ညတ်သေးဘူးအဲ့ဒီချိန်တော့ဖြစ်နိုင်ပါတယ်လို့သူဝန်ခံလိုက်ပြီးနောက်ဆုံးမှာဇနီးတယ်နဲ့မှားမှားယွင်ယွင်မိဘရဲ့တိုက်တွန်းမှုကြောင့်ဖြစ်သွားတယ်ပေါ့ဒီလိုသူရိဋ္ဌာရဲ့ဘဝဟာအမှန်တမ်းတနာစရာကောင်းတယ်ပေါ့သူစိတ်ပါလို့လှုပ်တာမဟုတ်ဘူးနာအေးပါအေးနဲ့ငါလွတ်လွတ်လပ်လပ်တရားကျင့်ခွင့်ရတော့မှာပဲဒီလိုမှမဟုတ်ရင်ငါနောက်ကတကောက်ကောက်လိုက်ပြီးတော့ပစ္စည်းရေးအတွက်နဲ့ငါ့ကိုနဘူးနဆာလုံနေဦးမှာပဲအဲ့တော့သူတို့မြည်ကလေးမရမချင်းငါ့ကိုဒုက္ခပေးနေဦးမှာပဲအဲ့တော့မြည်ကလေးရစေတော့ဆိုပြီးတော့သူဒိဋ္ဌာကာမကိစ္စကျွလွန်မိသွားအဲ့ဒီလိုလည်းဖြစ်သွားရောဘုံပစိုးနတ်တွေကစပြီးတော့အေးဗုဒ္ဓမြတ်စွာသာသနာမှာယဟန်တော်တွေဟာအရင်တုန်းကအလွန်စင်ကြယ်ကြတယ်အခုအလွန်စင်ကြယ်တဲ့ယဟန်တော်တွေရဲ့အနေအထားတစ်ခုကိုဟောဒီသူဒိဋ္ဌာဟာအမတန်မှအမဲအညစ်ကြီးကိုဖြစ်စေလိုက်ပြီဆိုပြီးတော့ဘုံပစိုးနတ်တွေကအရင်ကြွေးကြော်ကြတယ်ဘုံပစိုးနတ်တွေတန်ကြတော့အာဂတထနတ်တွေ
တာဝရိန္ဒာစတုမာရိတာဝရိန္ဒာယာမတုတ်တိတာနေဝနရတိကနေပြီးပရနေမိတဝတ္တဝတိဗြဟ္မပြေထိတ်အောင်စကားသံတွေဟာတိုးတိုးနဲ့ကျဲသွားလိုက်တာဗြဟ္မာတွေထိအောင်ကြားဒီလိုတဲ့နဲ့ဆိုပြောလိုက်ကြတယ်အရက်ထဲလေဒီလိုသတင်းကအလွန်ကျဲတာနော်သတင်းစာတဲ့ခြာနယ်တွေကနောက်ကျသေးတယ်တိုးပြောတဲ့သတင်းကပိုးကျဲတာချမ်းသာအခုလဲတိုးနဲ့ပြောတာစัจ java လာတစ်ခုလုံးဟာကျဲပြန့်သွားတယ်သူဒိန်နဆိုတဲ့ယဟန်ဟာသာသနာတော်မှာမဖြစ်တဲ့အပြစ်တစ်ခုကိုလှုပ်လိုက်တဲ့ဆိုပါလားနဲ့ဆိုပြီးတော့ကဲ့ရဲ့ရှုပ်ချတဲ့အနေအထားမျိုးဟာမြတ်စွာဘုရားသခင်ကိုရောမြတ်ဝါတော်20သက်တော်54နှစ်အရွယ်မှာဖြစ်ပေါ်လာခဲ့တယ်ပေါ့အဲ့ဒီလိုဖြစ်ပေါ်လာတဲ့အခါကျတော့မှယဟန်တော်တွေကဒီအတန်လေးကြားရတဲ့အခါမှာသူရိဏစီသွားချင်းကပ်ပြီးတော့ကိုရောဒီလိုလုပ်တယ်ဆိုတာဟုတ်သလားဆိုသူကလည်းဟုတ်ပါတယ်ဆိုတော့ဟာကိုရောမှားလိုက်တာမြတ်စွာဘုရားကတဏှာကုံဖို့နော်တဏှာကုံဖို့ဒီကာမဂုဏ်အာယုန်တွေမှာငတ်မွတ်နေတဲ့တဏှာတွေကုန်ခန်းဖို့မြတ်စွာဘုရားကကျင့်ဖို့ဟောနေတာကိုရောကဘယ်နဲ့ကြောင့်တဏှာကုန်ခန်းတဲ့အကျင့်မကျင့်မဲနဲ့မှားရွင်လုပ်ရတယ်လေနဲ့ဆိုဝိုင်းပြီးတော့ကဲရှုတ်ချပြီးမြတ်စွာဘုရားစီခေါ်သွားကြမြတ်စွာဘုရားကလည်းမေးပြီးတဲ့အခါကြတော့ကဲရှုတ်ချပြန်တယ်အဲ့တော့မြတ်စွာဘုရားကတော်တော်ကိုသူ့ကိုတစ်ခွဆုံးမဩဝါဒပေးတယ်ပေါ့သူလည်းပဲမှားသွားပြီဆိုတာအဲ့ဒီကြတော့မှသိရောလောကကြီးကမှားသွားပြီလို့သိတဲ့အချိန်မှာပြင်မရတဲ့အချိန်ဖြစ်သွားတယ်ဟောဒီပြစ်မှုကြီးကအမတမကြီးမားတဲ့ပြစ်မှုကြီးတစ်ခုဖြစ်တယ်ခဏခေတ်မှာပြောမယ်ဆိုရင်ပထမပါရာဇိကပြစ်မှုလို့ခေါ်တယ်ပေါ့နော်အဲ့ဒီပြစ်မှုကိုစတင်ကျူးလွန်မိတာဟာရှင်သုဒိဏပဲဖြစ်တယ်ပေါ့အမတမသနာစရာကောင်းတယ်တကယ်ကိုအသက်ဆုံးပြီးတော့မှရလာတဲ့ယဟန်ဘဝဟာဒုက္ခများဒီအစွမ်းအထင်းနေနဲ့ယဟန်ဘဝနာမည်ကောင်းမရပဲနဲ့ဒုက္ခရောက်ရှာပေါ့အလွန်သနာစရာကောင်းအတွေးခေါ်လေးတစ်ချက်မှားလိုက်တာနဲ့တပြိုင်နက်ဒုက္ခရောက်သွားတယ်အဲ့တော့သူရိဏဟာသူလုံးမိတဲ့ပြစ်မှုကြီးအတွက်နောင်တပူပန်မှုတွေဖြစ်ပြီးတော့တရားလဲအထုတ်လို့မရဘူးသူခင်ဗျာတရားလဲအထုတ်လို့မရဘူးတပိမ့်မိန်တလိန်လိန်နဲ့စိတ်ညစ်ပြီးတော့သို့တော့ဒီပြစ်မှုကိုပထမဆုံးကျူးလွန်တာသိက္ခာပုဒ်ဥပဒေမဆွဲခင်ဥပဒေမပြညတ်ခင်ကျူးလွန်တာဖြစ်သောကြောင့်သူဟာသာသနာပေါင်းကတော့မထွက်ရဘူးပေါ့နော်ယဟန်ဘဝတော့သူ့ကိုခွင့်ပြုလိုက်တယ်ပေါ့ဆက်ပြီးတော့နေခွင့်ပြုထားတယ်ဘယ်လိုပဲနေခွင့်ပြုတရားအထုတ်တဲ့အခါကျတော့သူကျူးလွန်ခဲ့တဲ့ပြစ်မှုအတွက်စိတ်မကောင်းဖြစ်ပြီးတော့သူဟာစိတ်ပူပြီးတော့နေသည့်အတွက်ကြောင့်တရားဓုတရားမြတ်မရဘူးတဲ့တရားဓုတရားမြတ်မရသည့်အတွက်ကြောင့်သူဒိဏယဟန်ဟာတန်တရားထဲမှာရှိနေအောင်ပါပဲခင်အာဟောပွဲကောင်းတာတော့သူ့ရဲ့မိဘနှစ်ပါးကမျောလင့်ထားတဲ့မြည်ကလေးရသွားတယ်ရသွားပြီမဲ့လို့အဲကလေးမြေကလေးနဲ့သူ့ရဲ့မိခင်တို့ကတော့တန်တရားဝုကနေနောက်ပိုင်းမှာတန်တရားထဲမှာတန်ဝေကားတွေဖြစ်ပြီးတော့ယဟန်ဘဝမိသားမိနှစ်ယောက်ယဟန်ဘဝကူးပြောင်းပြီးတော့သူတို့ကတော့ယဟန္တာဖြစ်သွားကြတယ်နှစ်ဦးစလုံးကျွတ်လွတ်သွားကြတယ်သူဒိဏယဟန်ကတော့တပိမ့်မိန်တလိန်လိန်နဲ့စိတ်ဆင်းရဲပြီးတော့သာသနာပေါင်းမှာအသက်တဆုံးနေရတော့လေတရားဓုတရားမြတ်မရဘူးတဲ့ဒီလိုနဲ့ပဲကိစ္စပြီးသွားတယ်လို့ဒီလိုဆိုတာနော်ဘုရားမြတ်စွာရဲ့သာသနာတော်မှာအခုလိုမြတ်စွာဘုရားသက်တော်54နှစ်ဝါ20မြောက်အချိန်ပြီးတဲ့အခါမှာအခုလိုပြစ်မှုကြီးတစ်ခုဟာစတင်ပေါ်လာခဲ့တာအဲ့ဒီပေါ်လာပြီးတဲ့နောက်ဟာတိတ်မကြဘူးပြစ်မှုတွေဟာဇက်တိုက်ပေါ်လာခဲ့တယ်ပေါ့ဇက်တိုက်ပေါ်လာလို့ဥရိပညာချက်တွေထပ်ဆင့်ပြီးတော့ပညာရတယ်ယဟန်တော်တွေမှာကြီးမားဆုံးသောပြစ်မှုဆိုတာ၄ခုရှိတယ်ပေါ့အခုပထမပါရာဇိကဆိုတဲ့ပြစ်မှုကနောက်တစ်ခုကတော့ခိုးမှုဆိုတဲ့နေရာမှာ
ယဟန်တော်တွေနဲ့ပတ်သက်ပြီးတော့ပစ္စည်းရဲ့တန်ဖိုးငွေကြေးနဲ့ဆုံးဖြတ်ထားတယ်ငွေကြေးကလေးပုံပုံတစ်ပုံလေးပုံတစ်ပုံဆိုတာတစ်ချက်ဆိုလို့ရှိရင်တမတ်ကိုခေါ်တာပေါ့နော်လေးပုံပုံတစ်ပုံခိုးလို့ရှိရင်ခိုးမှုမြောက်တယ်ပေါ့ဒါကဘာလို့လေးပုံတစ်ပုံမှာခိုးမှုမြောက်တမတ်ခိုးတာကစပြီးတခိုးလို့တတ်မှတ်ပြီးဖန်ဆီးထောင်ချနိုင်တယ်ပေါ့ဗေမိသာရမင်းကြီးရဲ့ဥပဒေအရမြတ်စွာဘုရားလည်းပြည့်ညတ်ထားတယ်ပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှိရင်တမတ်တန်တမတ်ဆိုဒီမှာတကြရဲ့လေးပုံမနီယူနစ်ကဘယ်လိုပဲရှိဒေါ်လာဆိုလို့ရှိရင်လည်းပဲဒါဆင့်အစိတ်ဆိုလို့ရှိရင်ဒါခိုးမှုမြောက်တယ်လို့ဒီလိုပြောရမှာเนาะတကြရဲ့လေးပုံမနီယူနစ်တစ်ခုရဲ့လေးပုံတစ်ပုံခိုးလို့ရှိရင်ခိုးမှုမြောက်တယ်အဲ့ဒါလို့ခိုးမှုမြောက်တာနဲ့တပြိုင်နက်သာသနာတော်မှာလည်းပဲဆုံးရှုံးသွားတယ်နောက်ထပ်ယဟန်ခံွယ်မရှိဘူးအဲ့ဒီပုဂ္ဂိုလ်မျိုးဟာခံပြီးသားယဟန်ဖြစ်ရပြီးသားလဲဆုံးရှုံးသွားတယ်အဲ့ဒါကိုပါရာဇိကလို့ခေါ်တယ်ဆုံးရှုံးနေတာတဲ့ပြစ်မှုကြီးလို့ဒီလိုပြောတာဒုတိယကခိုးမှုတတိယကျတော့လူသတ်မှုလို့ခေါ်တယ်လူသတ်မှုသေစေလိုတဲ့စိတ်နဲ့လူသားတရဝတဦးကိုတတ်မိပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ဟာယဟန်ဘဝဆက်လက်နေထိုင်ခွင့်မရှိတော့ဘူးဆက်လက်နေထိုင်ခွင့်မရှိဘူးဒါဖြင့်လူသားလို့သတ်မှတ်တာဘယ်ချိန်ကစတော့လို့ဆိုခုခေတ်ဆေးပညာနဲ့မတူဘူးခုခေတ်ဆေးပညာကဒီမိခင်ရဲ့ဝမ်းထဲမှာလူပိသပြီးတော့အသက်ဝင်ပြီဆိုတဲ့အချိန်ကျမှလူသားလို့သတ်မှတ်တယ်နော်မြတ်စွာဘုရားကလူသားလို့သတ်မှတ်တာကလလရေကြီးဆင်းကအစသတ်မှတ်တယ်ကလလရေကြီးဆိုတာမိခင်တောင်မသိခင်ကတရေတီလိုက်တဲ့အချိန်လေးမှာပထမဆုံးပရိသေရိစိတ်လေးပေါ်လိုက်တဲ့အချိန်ကစပြီးတော့လူလို့သတ်မှတ်ကြတယ်ပေါ့အဲ့ဒါလို့သတ်မှတ်လိုက်တဲ့အချိန်ကစပြီးတော့တတ်မိတယ်ဆိုလို့ရှိရင်နောက်ဆုံးကိုယ်ဝန်ကြစေးပေးတာမျိုးတို့ဒါမျိုးကစပြီးတော့လူသတ်မှုတွေမှာပါသွားတယ်ပေါ့ရသော်ဘုရားရဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့မှတ်သားစရာတစ်ခုကတတ်တယ်လို့စားတဲ့ပုဂ္ဂိုလ်တွေမှာကြက်ဥဆိုတာနဲ့ပတ်သက်ပြီးပြဿနာရှိတယ်တော်များများလူတွေကကြက်ဥထဲမှာအသက်မရှိသေးဘူးလို့ဒီလိုယူဆကြတယ်နော်ကြက်ဥမှာအသက်မရှိဘူးလူသားနဲ့ပြောမယ်ဆိုလို့ရှိရင်အဲ့ဒီကြက်ဥထဲမှာတရေစိတ်ရောက်သွားပြီဆိုလို့ရှိရင်ကတော့မြင်ရသေးတာမဟုတ်ဘူးအကောင်မရှိသေးဘူးသို့တော့ဒီကလလရေချီဆိုတာလေးကနေပြီးတော့အဲ့ထဲမှာပရိသေရိစိတ်ကလေးရှိနေတယ်ဆိုလို့ရှိရင်တော့ဒါဟာအတ္တဝါဖြစ်သွားပြီသူကတတ္တဝါဖြစ်သွားသည့်အတွက်ကြောင့်အကောင်ပေါ်သည်ဖြစ်စေမပေါ်သည်ဖြစ်စေတတ္တဝါရှိနေတာကိုရှိမှန်းသိပြီးတတ္တဝါမှန်းသိရတဲ့နဲ့တတ်တယ်ဆိုလို့ရှိရင်တော့ပြစ်မှုကျူးလွန်ရရောက်တာပဲ။ဘာဖြစ်လို့လဲဆိုတော့ကြက်တွေငှက်တွေဆိုတာကသူကအဥအရင်ဖြစ်ပြီးတော့မွေးရအဥထဲမှာနောက်ထပ်ကြီးထွားမှုကနောက်ပိုင်းကျမှလာ။ဥဖြစ်သွားတယ်ဆိုရဲကိုကသရေတီလို့ဥဖြစ်တာလေ။သရေမတီပဲနဲ့ဥဖြစ်တာမဟုတ်ဘူး။ဒါကြောင့်မို့လို့ကြက်ဥငှက်ဥဖြစ်ပြီးဆိုတာသရေတီပြီးမှဖြစ်တယ်တရေတီပြီးမှဖြစ်တယ်ဆိုတော့ကြက်ဥငှက်ဥဟာအသက်မရှိဘူးလို့ယူဆရင်မှားလိုက်မယ်ပေါ့အသက်ရှိတယ်အဲ့ဒါကြောင့်မို့လို့အသက်ရှိမှန်းလည်းသိတယ်ဒီသရဝါလည်းဖြစ်နေတယ်သရဝါတော့သိကြပြီအသက်ရှိတယ်သို့တော့ကြက်ဥဟာအသက်မရှိသေးဘူးလို့ယူဆပြီးတော့လုပ်ရင်တော့တစ်မျိုးအသက်ရှိတယ်ဆိုတာလည်းသိတယ်သရဝါမှန်းလည်းသိတယ်သေစေလိုတဲ့စိတ်လည်းရှိတယ်သေအောင်လည်းလုပ်တယ်သေလည်းသေတယ်ဆိုရင်ပါဏာတိပတ္တကံထိုက်တာသူ့အတိုင်းတာတစ်ခုရပါဏာတိပတ္တကံဖြစ်တယ်ပေါ့နော်တချို့ကလည်းပြောတယ်ဒီကျဲဥကဘာဖြစ်တယ်ညာဖြစ်တယ်လေဥလို့ပြောစက်နဲ့ဖောက်တဲ့ကျဲဥလို့အသက်မရှိဘူးဒီလိုဥဖြစ်လာတယ်ဆိုကြတဲ့ကိုကသရေပါတယ်ပေါ့ဒီလိုပဲသတ်မှတ်အောင်သရေရှိနေတယ်လူတွေမှာတရေတီတဲ့အချိန်လေးဟာမိခင်ကတော့သိအောင်မှမဟုတ်သေးဘူးကလလရေကြီးဆိုတဲ့ဒီရေကြီးလေးထဲမှာဒီရေကြီးလေးကဘယ်မှာဖြစ်တုံဆိုလို့ရှိရင်စပန်းနဲ့အိုဗန်လို့ခေါ်တဲ့မိဘနှစ်ပါးရဲ့ပစ္စည်းနဲ့အဲ့ဒီထဲမှာတရေတင်ရအဲ့ထဲမှာတရေတီတဲ့အချိန်လေးက
အဖျားလေးလောက်အဆက်ပေါက်ကလေးလောက်ပဲရှိတယ်တဲ့အဲ့ဒီထဲမှာပရိသေရိစိတ်ရဲ့ပရိသေရိစိတ်နဲ့ရှင်တဲ့စေရသိက်တွေရဲ့ရှိတယ်နောက်တစ်ခါအဲ့ဒီအဆက်အပြောက်ကလေးဟာဘာနဲ့ဖွဲ့စည်းထားတာတော့ဆိုတော့ကမ္မဇာယုတ်30နဲ့ဖွဲ့စည်းထားတာကံ့ကြောင့်ဖြစ်တဲ့ယုတ်30ဆိုတာအဲ့ဒီမှာကာယရဲ့အခြေခံကာပတာရယုတ်က30ရှိတယ်နောက်တစ်ခါနှလုံးသားလို့ဆိုတဲ့ဟရိယဝတ္ထုယုတ်အခြေခံတာကကာယအခြေခံတဲ့ယုတ်က10ခုနှလုံးသားလို့ဆိုတဲ့ဟရိယဝတ္ထုကိုအခြေခံပြီးတော့ဖြစ်တာကယုတ်10ခုနောက်တစ်ခါအဖိုးအမစအခြေခံကလေးကအဖိုးနဲ့အမကွဲပြားခြားနားစေတဲ့ယုတ်က10ခုပေါင်းလိုက်တဲ့အခါယုတ်30ကံကနေပြီးတော့အဲ့ဒီကလလရေကြီးဆိုတဲ့ထဲမှာရုပ်ပေါင်းက30နန္တရားကစိတ်နဲ့စေတသိက်လို့ဆိုပြီးဖွဲ့စည်းပြီးပါပြီးသားဖြစ်သွားပြီရုပ်နဲ့နာနှစ်ခုပါပြီးသားဖြစ်သို့တော့ပုံတရံပေါ်ပြီလားဆိုမပေါ်ဘူးရေပေါက်ကလေးလိုပဲရှိအောင်မယ်ပထမအချိန်မှာပထမံကလလံဟောတိဆိုတဲ့အတိုင်းပထမယတ္တတ္တဘမှာသူကဒီရေကြီးပေါက်ကလေးပဲရှိတယ်အဲ့ဒီရေကြီးပေါက်ကလေးကအဖျားလေးမှာရေသီးနေတဲ့ပေါက်ကလေးလောက်ပဲရှိတယ်။ဩနောက်တစ်ပတ်ကြာတဲ့အခါကျတော့အမြုပ်ကလေးဖြစ်လာအမြုပ်ကလေးဖြစ်လာပထမံကလလံဟောတိကလလဟောတိအဘုဒ္ဓပြောင်းလဲလာတာသူကနောက်တစ်ပတ်ကြာတော့အမြုပ်ဖြစ်လာတယ်နောက်တစ်ပတ်ရောက်တဲ့အခါတတိယပတ်ရောက်တဲ့အခါအမြုပ်ကဘာဖြစ်လာတော့ဆိုသာဓိကလေးလိုဖြစ်လာနော်ခဲညင်သီးလေးတွေငရုတ်သီးလေးတွေကိုအရည်လေးတွေကိုနေလှမ်းလိုက်တဲ့အခါကျတော့အဖတ်ကလေးတွေဖြစ်လာတယ်လို့ပဲပေါ့အရည်လေးတွေခြောက်သွားတဲ့အခါအဖတ်ကလေးတွေဖြစ်လာတယ်လို့သာဓိကလေးဖြစ်လာအဲ့ဒီနောက်မှာအဘုဒ္ဓဇာယတိပေတိနိဗ္ဗတတိခနောဆိုပြီးတော့မာအလုံးခဲလေးဖြစ်လာအဲ့ဒီအလုံးခဲလေးကနေနောက်စတုဋ္ဌဘပစ္စမဘရောက်တဲ့အခါကျတော့ခက်မ9ပြာဆိုတာပေါ်လာခက်မ9ပြာဆိုတာခေါင်းပေါက်မဲ့နေရာကဘူးကလေးလက်နှစ်ဖက်ပေါက်မဲ့နေရာဘူးလေး2ခုခြေထောက်နှစ်ဖက်ပေါက်မဲ့နေရာဘူးကလေး2ခုဆိုဘူးလေး5ခုပေါ်လာခက်မ9ပြာအဲ့ဒီကနေပြီးတော့မှရုပ်ပိတာလာအဲ့တော့ဗုဒ္ဓရဲ့တရားတော်အရာကလလရေကြီးကလေးကအသက်ရှိတယ်လို့သတ်မှတ်တယ်နော်ဆေးပညာကတော့အဲ့လိုသတ်မှတ်တာမဟုတ်ဘူးသတ်မှတ်တာမဟုတ်သည့်အတွက်ကြောင့်တချို့နိုင်ငံတွေမှာအဘောရှင်းလုပ်တာကိုခွင့်ပြုတာရှိတယ်လူသတ်မှုတွေမှာမထည့်ဘူးပေါ့အေးဗုဒ္ဓဘာသာတရားတော်အရာကြတော့ဒါပါဏာတိပါဒမလွတ်ဘူးတဲ့ယဟန်ဆိုလို့ရှိရင်ပါရာဇိကကြဒီလိုဆိုတာနော်အဲ့တော့ကျက်ဥနဲ့နှိုင်းရှင်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဟောဒီဥဒရံပေါ်သွားတယ်ဆိုတဲ့ကဒီထဲမှာတရေရှိသွားတယ်တရေရှိလို့ဥဒရံပေါ်တာအဲ့ထဲကနေပြီးကျက်မကဝပေးတဲ့အခါကျတော့တဖြည်းဖြည်းအထဲထဲကနေပြီးတော့ခုနလိုပြောင်းလဲလာတာအရေးလေးကနေတဖြည်းဖြည်းတုံးလေးဖြစ်လာတယ်တုံးလေးဖြစ်လာပြီးတော့မာပုံတရံလေးတွေတဖြည်းဖြည်းဖြစ်လာတယ်သူ့ရဲ့နဲ့သူပြောင်းလဲပြီးတော့လာပြီးတော့နောက်ဆုံးမှာကြက်ကလေးပုံတရံဖြစ်ပြီးကြက်ကလေးကနှုတ်သီးလေးကလည်းမားလာတယ်ခြေသေးလေးတွေကလည်းမားလာတယ်အမိခင်ကျမကလည်းဥထဲကကြက်ကလေးကလှုပ်ဖြစ်လာရင်သူကနှုတ်သီးလေးနဲ့ဥခုံကိုခွဲပေးတယ်အောက်ကအတွင်းထဲကကလေးကခြေထောက်နဲ့ကန်တယ်နှုတ်သီးနဲ့တွန်းတယ်ခေါင်းလေးကိုဆန့်တယ်ခြေထောက်တွေဆန့်တယ်ဥကွဲသွားတာဥကွဲသွားပြီးတော့ကြက်ကလေးပေါက်လာတာဒီလိုဆိုတာပေါ့နော်ဒါသဘာဝပေါက်တာပြောတာခုခေတ်တော့ဘာတွေနဲ့ပေါက်နေတယ်တော့မသိဘူးနော်တဘာဝပေါက်လို့ရှိရင်အဲ့ဒီပုံစံနဲ့ပေါက်တယ်နော်အဲ့တော့ကြက်ဥကိုတတ်လို့ဆိုပြီးတော့စားမယ်ဆိုရင်တော့ကိုယ်တိုင်ကြက်ဥပြုတ်စားမယ်ဆိုရင်တော့သိပ်ပြီးတော့မလွတ်လောက်ဘူးလို့ထင်တယ်ပေါ့နော်အဲ့တော့သက်ရှိတတဝါနဲ့ဘာဖြစ်လို့တော့ဆိုလို့ရှိရင်ဘောဓိမင်းသားရဲ့အလောင်းသူတို့ဇနီးမောင်နှံသာသမီမထွန်းကားဘူးဘောဓိမင်းသားတို့ကောသမီပြည်ဥဒိဏမင်းကြီးရဲ့သားတော်ဘောဓိမင်းသားဆိုတာရှိတယ်သူကဘက်ခတိုင်တုံသူမာရမြို့စားရအဲ့ဒီမှာပြတ်သက်ကြီးဆောက်ပြီးတော့ဖျားပင်တဲ့အခါမှာသူကပိတ်ဖြူကြီးခင်းထားတယ်အကယ်၍သူသားသမီးရမယ်ဆိုမြတ်စွာဘုရားပိတ်ဖြူပေါ်နင်းပါစေဆိုဆူတောင်းနဲ့လှုပ်တာမြတ်စွာဘုရားမနင်းဘူးရုပ်ခိုင်းလိုက်တယ်အပိုင်းကြသူဟာသားသမီးမရဘူးဘာဖြစ်လို့မရတော့ဆိုတော့
အတိတ်ဘဝတုန်းကသူတို့ဇနီးမောင်နှံ2ယောက်စလုံးပင်လယ်ထဲမှာဒီသင်္ဘောပြက်ပြီးတော့ကျွန်းကလေးတစ်ကျွန်းရောက်သွားတာစားစရာမရှိတော့အဲ့ဒီပင်လယ်တွေကငှက်တွေကလည်းအများကြီးရှိတယ်ငှက်တိုက်တွေတက်ပြီးတော့ငှက်ဥတွေနှိုက်ပြီးပြုတ်စားခဲ့လို့တဲ့နော်အဲ့ဒါကြောင့်မလို့သားသမီးမရတာတဲ့ငှက်ဥတွေကိုပြုတ်စားခဲ့ကြတယ်အဲ့ဒီတော့ကတည်းကအကယ်၍သာငှက်ဥကြက်ဥဟာအသက်မရှိဘူးဆိုရင်သူတို့အကုသိုလ်ပဲဖြစ်ပါမှာနော်အဲ့ဒါလို့စားခဲ့သည့်အတွက်ကြောင့်သူတို့ဟာသားသမီးမထွန်းကားတာတဲ့သူများသားသမီးကိုဖျက်ဆီးခဲ့လို့သူတို့သားသမီးမရတာလို့ဒီလိုဆိုတယ်သူတို့ဝတ္ထုကိုကြည့်မယ်ဆိုသူများကိုဒုက္ခပေးခြင်းဖြင့်ကိုယ်ချမ်းသာမှုကိုရှာလို့လောကကြီးမှာမရနိုင်ဘူးတဲ့သူတော်ဘာသားသမီးကိုတတ်ဖြတ်ပြီးတော့ကိုယ်ကသားသမီးလိုချင်တယ်ဆိုရင်မဖြစ်နိုင်ဘူးလို့ဒီလိုပြောတာအေးအဲ့ဒါကိုထောက်ထားပြီးတော့လူတတ်မှုဆိုတာနဲ့ပတ်သက်လာတဲ့အခါကျတော့ကလလရေကြီးကနေစပြီးတော့ဖြစ်တာနော်ကလလပဋိစ္စသမုပ္ပါဒ်မှာလည်းဒါကိုထင်ထင်ရှားရှားရှိတယ်လေသင်္ခါရပစ္စယဝိညာဏဆိုတာတရေစိတ်ဖြစ်တာဝိညာဏပစ္စယနာမရူပံဆိုတာအဲ့ဒီတရေစိတ်နဲ့တွဲလာတဲ့စေတသိက်ရဲ့ခုနကမ္မဇယုတ်တည်းရဲ့ဒါကိုရည်ရွယ်တာဝိညာဏပစ္စယနာမရူပံအဲ့ဒီကနေနာမရူပပစ္စယတလာယတနံဆိုတော်တော်လေးပုံပြင်းလာတဲ့အခါမှာမျက်စိနာနာလျှာကိုယ်ဆိုပေါ်လာတာတဲ့အဲ့ဒီကြတော့မှလူရုပ်ပေါ်တာနော်အဲ့တော့လူဘဝအစဟာတရေကစဝိညာဏအစဝိညာဏပြီးရင်နာယုတ်နာယုတ်ပြီးရင်သလာယနာဒီလိုလာတာအဲ့တော့အဲ့ဒီအပိုင်းမှာဆိုလို့ရှိရင်ယဟန်တော်တစ်ပါးအနေနဲ့ကိုယ်ကြစည်းပေးတာကစပြီးတော့လူသတ်မှုဆိုပြီးတော့ပါရဇိကကြတယ်နောက်ဆုံးတစ်ခုကတော့ဇာမက်ဖို့တရားကိုယ်တိုင်မရဘဲနဲ့လူတွေထင်ကြီးအောင်လူတွေထင်ကြီးအောင်နာမည်ကြီးအောင်ဘုံကြီးအောင်ဆိုတဲ့မမှန်မကန်တဲ့ရည်ရွယ်ချက်တွေနဲ့မရဘဲနဲ့ရတယ်လို့လိန်ပြောတဲ့မုဒ္ဒဝါဒအပြည့်ဟာအကြီးဆုံးပဲယဟန်ဘောကဆုံးရှုံးသွားနိုင်တယ်လို့ဟောတာကိုပါရဇိက၄ပါးလို့ခေါ်တယ်နော်ပါရဇိက၄ပါးတပါးပါးကျွလွန်လိုက်တာနဲ့ယဟန်မဟုတ်တော့ဘူးအဲ့ဒီပုဂ္ဂိုလ်အကယ်၍ပါရဇိက၄ပါးမကျွလွန်သေးဘူးဆိုလို့ရှိရင်တော့ယဟန်ဘောကသူကကိုချင်းသီလပြက်ပြားနေတာပဲကိုချင်းသီလပြက်ပြားတဲ့ဒုတ်သီလတော့မဖြစ်သေးဘူးဘာဖြစ်တုံးဆိုအလစ်စီလို့ခေါ်တယ်အရှက်မဲ့သူလို့ခေါ်ခံရသီလတွေကျိုးနေအရှက်မဲ့သူလို့ခေါ်တယ်သို့တော့ယဟန်မဟုတ်ဘူးလို့ပြောလို့မရပါရဇိက၄ပါးလုံးဝတစ်ခုကျိုးလွန်လိုက်တာနဲ့တပြိုင်တည်းသူကယဟန်မဟုတ်တော့အဲ့ဒါကြဒုတ်သီလလို့ခေါ်တယ်သီလမရှိတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ပါရဇိက၄ပါးမကျွလွန်သေးသမျှသူကသီလရှိတဲ့ပုဂ္ဂိုလ်လို့ပြောလို့ရသေးတယ်ပေါ့နော်သို့တော့အရှက်မဲ့သူလို့ခေါ်ရှက်မရှိတဲ့ပုဂ္ဂိုလ်အေးဒါကဝိနည်းစိကနဲ့ပတ်သက်တာပေါ့အဲ့တော့ရှင်သုဒိဏဟာပထမဆုံးဒီပြစ်မှုတစ်ခုကိုကျွလွန်လိုက်တာသာသနာတော်မှာထိတ်လန့်တုန်လှုပ်ဖွယ်ပြစ်မှုကြီးတစ်ခုပေါ်ပေါက်လာခြင်းပဲဖြစ်တယ်ပေါ့မြတ်စွာဘုရားဝါ20မှာစတင်ပြီးတော့ပေါ်လာတာဖြစ်လို့တခါတော့တရားပွဲမှာမြတ်စွာဘုရားကအေးတစ်ချိန်တုန်းကယဟန်တော်တွေဟာနေကြထိုင်ကြတာငါရဲ့စိတ်ကိုကြည်နူးနှစ်သက်စေနိုင်တယ်တဲ့ပထမဝါ20ပထမဘောဓိလို့ခေါ်ပထမဝါ20မှာပုဂ္ဂိုလ်တွေကအမှန်တန်ကောင်းကြတယ်ပထမဝါ20လွန်မြောက်တာနဲ့တပြိုင်နက်ဝါ20ပြည့်တဲ့နောက်ပိုင်းကနေစပြီးတော့တဖြည်းဖြည်းပြစ်မှုတွေကျူးလွန်လာလို့သာသနာတော်ကြီးကဆုံးယုံလာခဲ့တယ်လို့ဒီလိုဆိုတာနော်အဲ့ဒီမှာရှင်မာကတ္တဗကိုမြတ်စွာဘုရားကမိန့်ကြားတာရှိတယ်တစ်ချိန်တုန်းကငါရဲ့သာသနာတော်မှာသိက္ခာပုဒ်ကလည်းများများကြီးဥပဒေတွေများများမထုတ်ရဘူးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တရားဓုတရားမြတ်ရတဲ့ပုဂ္ဂိုလ်တွေကများတယ်အခုနောက်ပိုင်းရောက်လာတဲ့အခါမှာဥပဒေပညာတွေကသာတိုးတိုးဥပဒေတွေသာများများလာတယ်ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကနည်းနေသွားတယ်ဟောလို့ဖြစ်လာတယ်ဘာဖြစ်လို့လဲလို့ဆိုတရားရရဲ့တဏ္ဍာမှာကိုချင်းတရားဆုပ်ယုပ်ပြီးတော့လာလို့ပဲတဲ့အဲ့ဒီကိုချင်းတရားဆုပ်ယုပ်တာဘာကြောင့်လို့ဆိုလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေရဲ့လွှမ်းမိုးနှိပ်စက်မှုဟာလူတွေရဲ့စိတ်ကိုဒီလောဘဒေါသမောဟတွေကလွှမ်းမိုးထားသည့်အတွက်ကြောင့်သူတို့ရဲ့ချုပ်ကင်မှုအောက်မှာလူတွေရဲ့ကိုချင်းတရားတွေဟာကြာဆုံးကုန်ကြတယ်လို့မြတ်စွာဘုရားဒီလိုခေါ်တာနော်အေးဒါလဲတန်ဝေကယူစရာတခုပဲမြတ်စွာဘုရားသခင်ကိုရောမြတ်သည်
လောကသားတို့ရဲ့အတွက်အမြဲတမ်းအကျဉ်းနာတရားကျင်နာတရားပညာတရားကြီးမားစွာထားပြီးတော့ကြိုးပမ်းအားထုတ်တော်မူခဲ့တာရှင်သူတေရဲ့အပြစ်ကိုအကြောင်းပြုပြီးနောက်ထပ်ပြစ်မှုတွေမကျူးလွန်ရအောင်ဆိုပြီးတော့မြတ်စွာဘုရားသိက္ခာပုဒ်ကိုပြညတ်လိုက်တယ်အကယ်၍ကျူးလွန်ပြီဆိုရင်တော့ပါရာဇိကောဟောတိအတံဝါသောဘယ်တော့မှသာသနာပေါင်းမှာရာသက်ပံဆုံးရှုံးသွားပြီးတော့ဘယ်တော့မှယဟန်တော်တွေထဲမှာပေါင်းသင်းဆက်ဆံခွင့်ရှိတဲ့ပုဂ္ဂိုလ်မဟုတ်တော့ဘူးတန်ခါကိစ္စတွေမှာပါဝင်ခွင့်မရှိတော့ဘူးလို့ဒီလိုဥပဒေပြညတ်ပြီးတော့တရားတွေရဲ့အကျိုးစီးပွားရှိရာရှိကြောင်းဥပဒေတွေကိုထုတ်ပြန်ပြီးတော့ဟန်တာပေးတော်မူခဲ့တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ဗုဒ္ဓမြတ်စွာဘုရားပင်လင်နော်ကြီးမားတဲ့လုံလဝိရိယဖြင့်ကောင်းကျိုးတရားတွေရရှိစေနိုင်တဲ့သူတော်ကောင်းတရားတွေကိုတည်ဆောက်ဟောကြားပြန့်ပွားအောင်ဆောင်ရွက်နေကြတဲ့ဂျားထဲမှာပဲမသူတော်တရားတွေဟာတစတဲ့တစထွန်းကားပြီးတော့ခေါင်းပြူလာနိုင်တဲ့အနေအထားမျိုးတွေရောက်ရှိလာတယ်ဆိုတာတတိတံဝေကကြီးစွာထားပြီးတော့တို့ရဲ့စိတ်တွေထဲမှာမကောင်းတဲ့အကုသိုလ်တရားတွေဝင်ရောက်ပြီးတော့ကျူးကျော်စော်ကားခွင့်မရအောင်တို့တွေထိမ့်သိမ်းကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးချင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဖောလန္တာဒုက္ခပင်ကစားမေတ္တာပုံနေဒုသင်္ကမမနောတရတိတဝေတံပဝါယန္တုဒုက္ခန္တကမေတ္တာပုံနေဒုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်ယူပါဝင်ငွေလမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွမ်းမဲ့ဥတုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေးမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရွှင်မြူဝုံမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ညအကုန်သည်ဖြစ်၍ဒုက္ခန္တကလေအောင်လေးတဲ့ရောရှက်တင်ပြန့်ပိတိတိဟုသောယနံတို့သည်ပဝါယန္တုကောင်းစွာမဲ့သွေကြိုင်လည်၍နေကြပါစေကုန်သတည်း